လုံးမဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့တော့ငရက်လေးကိုကြော်နှက်ကလေးချက်ပါမယ်ရှင်ပြီးလို့ရှိရင်တော့ဒန်းတလွန်ချင်းရဟင်းလေးချက်ပါမယ်ရှင်အားလုံးပဲတငယ်ချင်းတို့လိုက်ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ဒီမှာစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့အရသာနယ်ထားတဲ့ငရက်နေထည့်ပါလိမ့်ရှင်ငရက်ကိုတော့ကျွန်မအသားလေးကိုကြော်ပါမယ်နော်ခေါင်းလေးနဲ့အမီးလေးကိုတော့ကျွန်မဒန်းတလွန်သီးချင်းရင်ဟင်းလေးချက်ပါမယ်ရှင်ငရက်ကိုကျွန်မစားရဲ့အချို့မုတ်ကလေးရဲ့စနွင်းလေးရဲ့နေထားပါတယ်နော်ကြော်ပြီးသွားရင်တော့နည်းနည်းလေးကျွတ်လာပြီဆိုရင်ပကံလေးကိုဆယ်ထည့်ပါမယ်ရှင်ပြီးရင်တော့ကျွန်မကြက်သွန်နေနဲ့ငရုတ်သီးလေးပေါ့နော်စီတက်ထားတဲ့အနှစ်တွေထည့်ပါမယ်ရှင်ပြန်နှက်ပါမယ်နော်စောစောကကြော်ထားတဲ့ငရက်လေးကိုပြန်ပြီးတော့ကြော်နှက်ကလေးပြန်လုပ်ပါမယ်နော်စီရတက်ပြီးသားပါနော်ထပ်ပြီးတော့ကြာလေးထပ်ပြီးတော့မှွေပါမယ်ရှင်ဒီတက်ပြီးသားကိုပေါ့နော်အရသာအတွက်စောစောငပြားကြီးထည့်လိုက်ပါမယ်ရှင်အချို့မုတ်ကလေးထည့်ပါမယ်ရှင်အဲကြော်နှက်ကလေးလှုပ်စားတာအရန်ကောင်းပါတယ်နော်အရန်ကလည်းသူကစားလို့ကောင်းတယ်ကြော်နှက်ကလေးဆိုတော့ပို့ပြီးတော့စားတာတော်တော်ကောင်းပါတယ်ရှင်ပြီးရင်တော့ကျွန်မစောစောကဆယ်ထားတယ်အရန်လေးထည့်လိုက်ပါပြီးရင်တော့ကြာလေးပေါ့နော်ကျမတို့နှပ်ပေးရပါမယ်ရှင်ကြက်နေအောင်ပေါ့နော်ငရုတ်သီးကိုလုံးဝကြက်ပြီးတော့မှုေးနေအောင်ကြာလေးမှုေးရပါမယ်ရှင်ပြီးသွားရင်တော့ပကံတစ်ခုလည်းကျမဆယ်ထည့်ပါမယ်ပြီးရင်တော့ကျမချင်းရင်ချက်ပါမယ်နော်အဲ့ဒန်းတလွန်ဒီချင်းရင်ဟင်းရလဲဒီငရမ်းနဲ့ပေါ့နော်အရန်လိုက်ဖက်ပါတယ်ရှင်အဲ့တော့ငရမ်းလေးကိုကျမအသားလေးတွေကြော်တယ်ခေါင်းနဲ့အမီးကိုကြတော့ချင်းရင်ချက်တယ်ဟုတ်ကဲ့ချင်းရင်ချက်ပါမယ်နော်ဆိုတော့ကျမစီတက်ပြီးသားငရုတ်သီးအနှစ်တွေထည့်ပါရှင်စီတက်တာပေါ့နော်ကြာလေးတက်ပေးပါမယ်ရှင်ပြီးသွားရင်တော့စောစောကခေါင်းရဲ့အမီးရဲ့အယိုးလေးနဲ့ပေါ့နော်ကျွန်မထည့်လိုက်ပါငရန့်ခေါင်းအမီးထည့်ပြီးတော့ကျွန်မနည်းနည်းလေးလုံးလိုက်ပါမယ်ရှင်ပြီးရင်တော့ခရမ်းကျင်သီးတွေထည့်ပါမယ်ရှင်ခရမ်းကျင်သီးကိုတော့ဒီဟင်းလေးကတိုင်းသီးနဲ့ပို့ပြီးတော့လိုက်ဖက်ပါတယ်နော်ရိုးရိုးခရမ်းကျင်သီးထက်စားရင်တိုင်းသီးလေးနဲ့ကြတော့ပို့ပြီးတော့
ဒီကရက်နဲ့ပို့ပြီးလိုက်ထက်ပါရရှင်ဒီမှာကိုင်းပြီးကိုအသုံးပြုထားပါတယ်နော်ဒီချာလေးမှွေပေးပါမယ်ရှင်တန်းကျင်လေးတွေနည်းနည်းလေးနုံးအောင်ပေါ့နော်မှွေပေးပါမယ်ပြီးရင်တော့အဆက်အတွက်ကိုကျွန်မငရုတ်သီးစိမ့်ထည့်ပါရှင်ငရုတ်သီးစိမ့်လေးတွေတော့ပိုင်းပြီးတော့ပေါ့နော်ထည့်လိုက်ပါရှင်ဒီချင်းရည်ဟင်းလေးကကျွန်မတို့ထမင်းစားတာအရမ်းမိန်ပါတယ်နော်ငပိရည်နဲ့တို့စရာလေးနဲ့ဒီဟင်းလေးနဲ့ဆိုတကယ်ကိုထမင်းမိန်ပါတယ်ပြီးရင်တော့ကျွန်မဘူးသီးထည့်ပါရှင်အားလုံးပေါ့နော်ရောပြီးတော့မှွေပေးရပါမယ်ရှင်ဒီနွေရသည်မှာပေါ့နော်ကျမတို့ဒီလိုချင်းရည်ဟင်းလေးတွေချက်စားခြင်းအပြင်ထမင်းစားလို့ကောင်းပါတယ်နော်နောက်မှုဆိုလို့ရှိရင်တအားပူတဲ့အခါကျတော့ထမင်းမစားနိုင်ပေါ့နော်ဒီလိုချင်းရည်ဟင်းလေးနဲ့ကြတော့ထမင်းမိန်ပါတယ်ရှင်တငယ်ချင်းတို့လည်းချက်စားကြည့်ပါနော်ပြီးရင်တော့ထန်းတလွန်သီးတွေထည့်ပါရှင်ဒီအားလုံးပေါ့နော်သေချာလေးမှွေပေးပါမယ်ရှင်ရေချက်ချင်းမထည့်ပါဘူးเนาะဒီတန်းတလွန်သီးတွေအစိမ်းစော်နမ်းမှာဆိုးတဲ့အတွက်ကျမတို့ရေချက်ချင်းမထည့်ရပါဘူးเนาะဘူးသီးလေးရဲ့တန်းတလွန်သီးလေးရဲ့နည်းနည်းလေးနုံးအောင်ပေါ့เนาะကျမတို့ကြာကြာလေးမှွေပြီးရပါမယ်ရှင်ဖုံးအုပ်တည်ထားပါမယ်เนาะပြီးရင်တော့ဖုံးလေးပြန်ဖွင့်ပြီးတော့မှွေပေးပါမယ်ရှင်နည်းနည်းလေးနုံးအောင်ပေါ့နော်ပြီးရင်တော့ရေထည့်ပါမယ်ရှင်ဟုတ်ကဲ့ဖုံးအုပ်ပြီးတည်ပါမယ်နော်ပြီးရင်တော့အဖုံးလေးဖွင့်ပြီးတော့ပေါ့နော်ကျမတို့တအားစုပွက်တဲ့အထိတည်ပေးရပါမယ်ရှင်ဒါမှသာဒီတန်းတလွန်သီးလေးလည်းနုံရမယ်ဘူးသီးလေးလည်းနုံမှစားလို့ကောင်းပါတယ်နော်အခုဆိုတော်တော်လေးပွက်လာပါပြီရှင်မှွေပေးပါမယ်နော်အရသာအတွက်ကျွန်မစားထည့်ပါရှင်ဘာလို့ဆိုအချင်းတက်ကလေးပို့ကဲအောင်ပေါ့နော်ကျွန်မစားထည့်ပါရှင်ငပြားကြီးမထည့်ပါဘူးပြီးရင်တော့အချိုမှုတ်ထည့်ပါရှင်ခြာကန်လေးမှာကျွန်မနန်းနန်းပင်လေးတွေအုပ်လိုက်ပါရှင်ဒီဟင်းလေးကနန်းနန်းပင်အုပ်ရင်ပို့ပြီးကောင်းပါတယ်နော်နန်းနန်းပင်မပါမဖြစ်ပါနော်နန်းနန်းပင်လေးအုပ်ပြီးချက်ရပါမယ်ရှင်မှွေပေးပါမယ်နော်အရသာလေးမြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့အရသာလည်းနေတော့ပါမယ်နော်အုပ်ပြီးတော့နည်းနည်းကြာကြာလေးတည့်ပေးပါမယ်ရှင်ဟုတ်ကဲ့ခုဆိုရင်တော့တော်တော်လေးကိုပွက်ပြီးတော့နည်းနည်းလေးနူးတဲ့လောက်ဖြစ်ပါပြီနော်ဟုတ်ကဲ့အခုဆိုရင်တော့အရသာအရန်ကောင်းပြီးတော့ထမင်းစားလို့မိန်နဲ့ငရက်ကြော်တန်ကလေးနဲ့ကျမတို့ဒန်းတလွန်ချင်းရင်ဟင်းလေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်